VV လေးတွေအားထားရ VV Vita မချောက်ဆိုဆီလေးရွှဲနေမှာကြိုက်တဲ့ကိုအတွက်ကိုလက်စထရောလုံးဝမပါတဲ့မိရန်နေကြစီရကောင်းဆုံးပဲမိသားစုတိုင်းကျန်းမာပျော်ရွှင်မှုအတွက်နင်းနေမှာတဲ့မိရန်ဟုတ်ကဲ့ဗျာကျွန်တော်ကတော့အောင်ကူစီမှာဒီဘူးရုံစံညရဲ့ည၈နာရီချိန်ထိရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။နိုဘာလ၈ရက်နေ့ကကျင်းပပြုစည်းခဲ့တဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲရလဒ်တွေအပေါ်မှာဘယ်သူမှပြင်လို့ဖြတ်လို့မရတဲ့အတွက်ပြည်သူတွေအနေနဲ့မစိုးရိမ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောဆိုလိုက်ပါတယ်။မဲအုံတွေမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာမတွေနဲ့တာဝန်ရှိသူတွေကိုကျန်းမာရေးစောင့်ရှောက်မှုနဲ့ COVID-19တခွဲနမူနာယူစစ်ဆေးဖို့မြန်မာနိုင်ငံလုံးဆိုင်ရာဆရာမများအဖွဲ့ချုပ်ကတောင်းဆိုလိုက်ပါတယ်။ရခိုင်ပြည်နယ်အမ်းမြုံနယ်မှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးတော့ကလေးငယ်၃ဦးပါဝင်လူ၆ဦးဒဏ်ရာရခဲ့ပါတယ်။ဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြန်မာသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါလေခင်ဗျာလေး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 ကျွန်တော်ကူညီမယ်အားလုံးကိုခဲပါရောက်ပြီနော်ဟာခုနကအဘယ်ဒီလက်ကနေပူသွားလားငေါ်လို့ခဏနားနေတာတားရဲ့ဟာလွှဲပြန် Chain Nine D Time ညဉ့်ညင်တာတွေပျောက်ဖို့ဒီတိုင်းမြန်မာတောက်ဆို तू မင်္ဂလေးလေဘလို့ကစားနိုင်ပါလဲရေရှုံးမှာကြောက်လို့လား तू မရဲ့စိတ်တက်ဘလောက်ခိုင်ပါတယ်ဆိုတာကို तू မရဲ့ပြုံးနေရဖော်ပြပြနေပါတယ်ဖလိုရိုင်းနဲ့ကိုဂိတ်ဒဘယ်ဂူစရိုက်ကသွားရီကိုအတွင်းမဲကနေပုံမှန်တက်ပါစီပါတယ်ဒီမှာအတွက်မိသားစုကျန်းမာပျော်ရွှင်မှုဟာပထမပါပဲကျမတို့မိဘတွေအတွက်တော့သွေးတိုးစည်းကြိုစတဲ့ယောဂါတွေကိုကာကွယ်ပေးနိုင်တဲ့မီယာဂိုးဒရော့ပ်အမ်စီလေးနဲ့အရသာရှိအောင်ချက်ပြုတ်ပေးရတယ်ဒါဆိုရင်ကျမ်းမာပျော်ရွှင်မှုအတွက်နေမာရနေရအာဆရာလမ်းဆောင်ကိုတောက်လိုက်ခေါင်းကိုက်မြန်ဆုံးပျောက်သွားလိမ့်မယ်ခေါင်းကိုက်ချင်းကိုအလင်းမြန်ဆုံးတက်တာပျောက်ကင်းစေတော့လမ်းဆောင်ခေါင်းကိုက်အမြန်ပျောက်စေအဆင်းမြင့်တွေကိုက်ပြီးဇကြောတွေတိုက်နေလို့ကွန်ပျူတာတော့ပြစ်ခွာခြင်းပြီလားနာစီးနာပိတ်ထုံချင်းရောင်ရမ်းတာတွေကြောင့်စိတ်ညစ်နေပြီလားဒါတွေအားလုံးအတွက်စိန်တောင်းနေကစောဒန်ဂျီလင်းစည်းစီရှိတယ်လေနေ့စဉ်ပုံမှန်လိမ့်ပေးပါယောဂါတွေတက်တာပျောက်ကင်းစေမှာပါအယိုးကြီးပေါင်းပျောက်ကင်းဖို့စိန်တောင်းနီကိုလိမ့်ကြစို့အည်သွေးလည်းအရန်ကောင်းတယ်ဇင်းလုံးလည်းအရန်ချို့တာတယ်သုံးလုံးလည်းကောင်းတယ်ဒါကြောင့်ရှင်ပြည်နယ်သက်သာကနေနေပြီကိုသုံးပါနော်ဒီလိုနာကျင်ကြက်ခဲမှုနဲ့ရောင်ရမ်းခြင်းတွေကိုတတ်တာပျောက်ကင်းစေဖို့အတွက် Vortex လိမ့်စေးကိုသုံးဆွဲပါရိုးအစင်းနဲ့ကြွက်သားများနာကျင်ကြက်ခဲခြင်းအတွက် Vortex ရိုးမပန်ကတင့်ကိုအမြဲကယူတဆိုက်ရှိနေပြီမှာဖြစ်ပါတယ်ဒါဟာကျွန်တော်တို့လိုပဲတင်တို့ဟာလေယူဆိုင်ပေးတတ်တဲ့သူတွေမှို့ပါဒါပေါ့နှလုံးသားအရင်ခံယူမှာပဲလေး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 ကျွန်တော်ကူညီမယ်အားလုံးကိုခဲပါရောက်ပြီနော်ဟာခုနကအားပဲဒီလက်ကနေပူသွားလားငေါ်လို့ခဏနားနေတာတားရဲ့ဟာလွှဲပြန် Chain Nine D Time ညဉ့်ညင်တာတွေပျောက်ဖို့ဒီတိုင်းမြန်မာတောက်ဆို ဂျင်းမပြည်စည်းခဲ့တဲ့2020ပြည့်နှစ်နိုဘာလ၈ရက်နေ့အထွေထွေရွေးကောက်ပွဲရလဒ်တွေအပေါ်မှာဘယ်သူမှပြင်လို့ဖြတ်လို့မရတဲ့အတွက်ပြည်သူတွေအနေနဲ့မစိုးရင်ကြဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောဆိုလိုက်ပါတယ်နိုဘာလ၁၇ရက်နေ့ကနေပြည်တော်မှာရှိတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်နိုင်ကပြောဆိုလိုက်တာပါရွေးကောက်ပွဲရလာပြည်သူဘာမှမစိုးရင်မလဲရွေးကောက်ပွဲရလာခုနကပုံစံ16မှာရွေးသွင်းပြီးသားဘယ်သူမှဖြတ်လို့မရပြင်လို့မရเนาะအဲရွေးကောက်ပွဲရလာပုံစံ16ကို
အဲ့ဒီမဲရုပ်တသက်လွတ်တော်ကိုယ်စလေလောင်းအသေးသေးမဲရုပ်ကိုယ်စလေတွေရှင်းပါရေတွက်တာသူတို့ရှင်းမှာရေတွင်းတယ်သူတို့လက်မှတ်တွေထိုးပြီးတာကိုလွတ်တော်ကိုယ်စလေလောင်းနေရဘယ်လိုပြောပြောလွတ်တော်ကိုယ်စလေမဲရုပ်ကိုယ်စလေတွေကပုံစံ16ပုံမှာလက်မှတ်ထိုးပြီးသားတယ်နောက်မြို့နယ်ကော်မရှင်ကရေတဲ့ကျိုးတဲ့ပုံစံ18မှာဖြစ်ပြီးသူမိသားပါဒီဟာတွေဒီကိန်းကန်းတွေကဘယ်လို့မှပြုတ်ပဲပြောင်းလို့မရဘူးเนาะဒီစံဒါတွေကကျွန်တော်ကပို2015တုန်းကလုတ်ခဲ့တဲ့ပုံစံ16တော့ပုံစံ18ဆိုပါလိုက်မယ်အခုဒီရုပ်ောက်ပေါ်ပြီးမှဖြည့်ဆည်းရတာရုပ်ောက်မှတမ်းဖြည့်ဆည်းလို့မရဘူးဒါတွေကလည်းနောက်ဒီပုံစံတိကျလုံးလုံးတိတ်ထားမှာဒါပေမဲ့ဒီရက်လက်ကိုဘယ်သူမှပြင်လို့ဖြစ်လို့မရဘူးဒီရက်လက်နဲ့တခါတော့ကျွန်တော်ကပြင်ညာရတော့เนาะဒါပြည်သူတွေကဘာမှမစိုးရင်လည်း16မှာမှတ်တမ်းတင်ပြီးသားဒါတော့ကျွန်တော်စီကအင်မတန်ကောင်းပါတယ်လို့။နော်လက်ရင်းနဲ့ဖြည့်တယ်။အကုန်လုံးသူတို့ရှင်ပါမယ်လက်မှတ်ထိုးကြတယ်။နော်အွန်လိုင်းကဟိုမီဒီယာတွေပါတယ်အင်တာနက်ဟိုကွန်ပျူတာတွေကလည်းလုပ်တော့တမျိုးဟုတ်ပြောကြတာနော်။ကျွန်တော်စီကတိတ်ကောင်းတယ်။ဒါဆိုဘာမှဒီရက်ကဘာမှဟိုပြောင်းလဲစရာအကြောင်းရှိတော့တက်တေကတောက်ထားနေရှိပြီးသား။ဒါကြောင့်ရလက်ကိုဘယ်သူမှပြင်လို့ဖြည့်လို့မရပဲဒီရလက်နဲ့တစ်ထက်သေးကျင်ညာရတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ဘာမှစိုးရိမ်စရာမရှိဘူးလို့ဆိုပါတယ်ပုံစံ16မှာမှတ်တမ်းတင်ပြီးသားဖြစ်တဲ့အတွက်ရလက်ကဘာမှပြောင်းလဲစရာအကြောင်းမရှိတော့ပဲတပ်တေကန်ထောက်ထားတွေရှိပြီးသားတွေဖြစ်တယ်လို့ဆိုပါတယ်ပြည်သူ့ကြခိုင်းတဲ့ဖွံ့ဖြိုးရေးပါတီရဲ့ဆွဆွဲချက်တွေဟာအခြေအမြစ်မရှိတဲ့ဆွဆွဲချက်တွေဖြစ်ပြီးလက်ရှိထွက်ပေါ်လာတဲ့ရလက်အပေါ်မှာမူတည်ပြီးဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်နိုမာလာ၈ရက်နေ့ကကျင်းပပြည်စည်းခဲ့တဲ့တွေ့တွေ့ရွေးကောက်ပွဲမှာတော့တနင်္ဂနွေလုံးမဲပေးသူ90ရာခိုင်နှုန်းကျော်ရှိခဲ့ပြီးလက်ရှိထွက်ပေါ်နေတဲ့ရလက်တွေရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကမဲဆန္ဒနဲ့အများစုမှာအရေအတွက်အများဆုံးနဲ့အနိုင်ရရှိနေတာဖြစ်ပါတယ်။ဒါ့အပြင်အခုရွေးကောက်ပွဲမှာမကျင်းပနိုင်ခဲ့တဲ့နယ်တွေအတွက်ဥပဒေနဲ့အညီလွတ်လပ်ပြီးတရားမျှတတဲ့အခြေအနေတွေရှိရင်ကြားဖြတ်ရွေးကောက်ပွဲတွေကျင်းပပေးသွားမယ်လို့ဆိုထားပါတယ်ခင်ဗျာ။တပ်မတော်နဲ့ရွေးကောက်ပွဲကော်မရှင်ပူးပေါင်းပြီးရွေးကောက်ပွဲပြန်လည်ကျင်းပပေးဖို့နဲ့လိုလဲမျှတာတဲ့ရွေးကောက်ပွဲပဲကျင်းပပေးမယ်ဆိုရင်အစိုးရဖွင့်နိုင်မယ်လို့ယုံကြည်ကြောင်း USDP ပါတီကပြောဆိုပါတယ်ဒီနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တဲ့ဒီလိုအကြောင်းအရာတွေနဲ့ပတ်သက်လို့သတင်းရယူနေတဲ့ကျွန်တော်တို့ဒီဘူဘီသတင်းတော့ထပ်ဝေအောင်ကိုမေးမြန်းကြည့်ပါမယ်ဟုတ်ကဲ့ဟိုထပ်ဝေအောင်ရေဒီရွေးကောက်ပွဲနဲ့ပတ်သက်လို့ပေါ့နော်ပြည်ခံပြိုးပါတီကဘယ်ချက်တွေကတရားမမျှတဘူးဆိုပြီးတော့သူတို့ပြောနေတာလေဗျပထမဆုံးအနေနဲ့ဆိုရင်တို့ဒီရွေးကောက်ပွဲကာလအကျိုးကာလပေါ့နော်ဒီမဲဆွယ်စည်းရုံးမှုတွေမှာလည်းကျွန်တော်ဒီအနာဂတ်ပါတီရပဲဆိုဒီမဲဆွယ်စည်းရုံးခွင့်ကိုရရှိပြီးတော့ဂျန်တဲ့ပါတီတွေကမြင်များတက်တာများရှိခဲ့ဦးဆိုပြီးတို့ဆက်ဆဲတာရှိရပေါ့နော်အဲနောက်ထပ်ဆက်ဆဲချက်ကတော့မဲစင်ဖောင်းပွားမှုတွေနဲ့ပတ်သက်ပြီးတော့တို့ဆက်ဆဲတာရှိရအဲနောက်တစ်ခုကရွေးကောက်ပွဲနေ့မှာကျွန်တော်တို့ဒီခြားထားတဲ့ဆရာမကြီးနဲ့ပတ်သက်လို့ဒါ NLD ဘက်ကသူပတ်လိုက်တယ်ဆိုပြီးတော့ဒါပြောဆိုတာရှိတယ်အဲနောက်တစ်ခုကကျွန်တော်တို့ဒီပေါ့နော်ဟိုရွေးကောက်ပွဲမှာဒီအကူအဖြစ်လုပ်ပေးတဲ့ဒါမဲုံမှာဒီအဲ့မှာဒီဟန်ဆနတိုင်းစားအားဟိုစလက်စီပြန်မှုထားတာလို့ပြီးရင်ဟိုဒီအကူတွေပေါ့နော်အကူတွေကိုလည်းကျွန်တော်ဒီ NLD နဲ့နှိစက်တဲ့လူတွေခန့်တယ်ဆိုရဲဆွဲချက်တွေရှိတယ်။နောက်တစ်ခုကကျွန်တော်ဒီမဲပေးတဲ့အခါမှာမဲနှစ်ခါပေးမှုတွေရှိရဲဆိုတာပြီးတော့ဒါဆွဆွဲတာတွေလည်းရှိတယ်။အဲနောက်ထပ်ဆိုရင်ကျွန်တော်ဒီအများပြပဲပေါ့နော်တို့တွေနဲ့ဆွဆွဲတာတွေကတော့တော်တော်များများရှိပါလေဗျာ။ဒါနဲ့ပတ်သက်လို့ဒါဒီရုပ်ောက်ပွဲကတရားမမျှတဘူး။ဒါလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲမှာဖြစ်ခဲ့ဘူးဆိုပြီးတော့တို့ကတော့ဒါနောက်ထပ်အခုပြီးခဲ့တဲ့2020ချစ်သူရေကောက်ပွဲတို့ကြားလက်ကိုတို့လုံးဝလက်မခံဘူးဆိုပြီးတော့ဒီနေ့ပဲကျွန်တော်တို့တည်တင်းရရှင်းလင်းမှုမှာပြောဆိုခဲ့ပါတော့ဒါပေမဲ့ဒါကတော့ကျွန်တော်တိုင်းအဆင့်သတင်းတော်ရှင်းလင်းမှာပါတော့ဒါပေမဲ့တို့တိုင်းလိုက်လဲနောက်ထပ်ထပ်လုပ်ဖို့ရှိတယ်ဆိုပြီးတော့ပြောဆိုတာရှိပါကြပါဟုတ်ကဲ့အဲ့တော့ဒီ USDB ကဒီရေကောက်ပွဲကိုဘယ်လိုပုံစံမျိုးနဲ့တို့ကပြန်လဲကျင်းပပေးစေချင်တာလဲဗျဟုတ်ကဲ့သောသားပြောလို့မျိုးရနော်ဒီလိုမျိုးအချက်တွေရှိနေတဲ့အတွက်အခုလက်ရှိကွန်ပျင်နေနဲ့ပြန်ကျင်းပမယ်ဆိုရင်လည်းတို့နေနဲ့မပြေဘူးလားဒါကြောင့်မလို့ကျွန်တော်တို့ကသူကတော့ဒီတက်မတော်နဲ့ဥပေါင်းပြီးတော့ဒီရောက်ပွဲကျင်းပပေးဖို့ဆိုပြီးတို့ဒီနေ့မှာပဲတောင်းဆိုပါလေကအဓိကတော့ဒီတက်မတော်ကဒါဟိုဒီမြန်မာနိုင်ငံမှာဒါအစ်စ်ဖိုင်မာဆုံးဒါ institution ဖြစ်တဲ့တော့ပေါ့နော်အဲတို့နေနဲ့ဟိုဒီကူပေါင်းပြီးတော့ဒီရုပ်ောက်ပွဲကျင်းပမှတလည်းသူတို့ဒီလွတ်လပ်ပြီးတရားမျှတပဲရုပ်ောက်ပွဲဖြစ်မယ်လို့သူယုံကြည်တဲ့အတွက်ဒီလိုမျိုးတောင်းဆိုတာဖြစ်တယ်ဆိုပြီးတော့ကျွန်တော်တင်းကရှင်းနေမှာပြောဆိုထားပါတယ်ဗျာအဲဆိုတော့ဒီရုပ်ောက်ပွဲကျင်းပမယ်ဆိုရင် US လက်ရှိ US တမဟုတ်ပဲねဒါတက်မရောပါဒီတော့ဒါပါဝင်ဖို့ဒါ certain like certain ဖို့တောင်းဆိုတဲ့သဘောပါပဲဗျာဟုတ်ဟုတ်ကဲ့အဲ့တော့နောက်တစ်ချက်ကဒီလိုမျိုးပြန်ပြီးတော့ကျင်းပမယ်ဆိုရင်ရောသူတို့အနေနဲ့ကဒီဘလို့ရလက်ကိုထွက်မယ်လို့ယုံကြည်နေကြရတယ်ဗောနော်အဲ့တော့သူတို့ရဲ့ယုံကြည်ချက်ကဘာဖြစ်မလဲ
ပြောပါအောင်အဲ့ဒါလေဒီ USCB ဘက်ကတော့ကျွန်တော်လက်ရှိရွေးကောက်ပွဲရတာလလက်ပြီးတရားမမျှတတဲ့ပေါ့နော်ဒီရွေးကောက်ပွဲဖြစ်သွားလို့ဒါတို့အနေနဲ့ချုံနေနေဆိုပြီးတော့ဒါပြောဆိုနေရပါတယ်ခဲသေးဒါလလက်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်မယ်ဆိုရင်တို့အနေနဲ့အစိုးရဖွဲ့နိုင်တဲ့အချက်ကိုတို့အနေနဲ့အနိုင်ရရှိမယ်ဆိုပြီးတော့တို့အနေနဲ့ယုံကြည်နေရပါဗျအဲဆိုတော့ဒီလာဒါကြောင့်မလို့ဒီတက်မတော်နဲ့ဒါဟိုကော်မရှင်နဲ့ပေါ့နော်ပူးပေါင်းပြီးတော့ဒါလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတာကျင်းပမယ်ဆိုလို့ရှိရင်အဲတို့အနေနဲ့ဒါအစိုးရဖွဲ့နိုင်တဲ့အချက်သူတို့နေရာအများပြားမှာအနိုင်ရရှိမယ်ဆိုပြီးတော့သူတို့နဲ့ယုံကြည်တဲ့အကြောင်းကျွန်တော်ဒီပွဲပြီးတင်းလာချင်းနေမှာဒီပြောဆိုထားတာရှိပါတယ်ဗျာကျွန်တော်တို့ဒီရန်ကုန်တိုင်းဒီ USCP ပါတီရဲ့ဒုက္ခရာပေါ့နော်ဒုက္ခရာပြောဆိုခဲ့တာပါဗျာဟုတ်ကဲ့ပါထောက်ရအောင်ရေအခုလိုပြည့်ပြည့်စုံဖြစ်ပေးတဲ့ကျေးဇူးတင်ပါတယ်တပ်မတော်နဲ့ကော်မရှင်ပူးပေါင်းပြီးရွေးကောက်ပွဲပြန်လည်ကျင်းပပေးဖို့နဲ့လိုလဲမျှတတဲ့ရွေးကောက်ပွဲသာကျင်းပပေးမယ်ဆိုရင်အစိုးရဖွဲ့နိုင်မယ်လို့ယုံကြည်ကြောင်းပြည်သူ့ကြက်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီကဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးသတင်းရုံနေတဲ့ကျွန်တော်တို့ဒီဗီသတင်းတော့ထောက်ဝေအောင်ကိုဆက်သွယ်မေးမြန်းထားဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံမှာထွေထွေရွေးကောက်ပွဲကိုလွတ်လပ်စွာတရားမျှတစွာငြိမ်းချမ်းစွာနဲ့ကျင်းပနိုင်ငံမှုပေါ်ဝမ်းမြောက်ဝမ်းသာကြိုးစို့ဂုဏ်ပြုတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာရုရှားဖက်ဒရေးရှင်းတန်ယုံကထုတ်ပြန်ကြေညာပါတယ်နိုဘယ်လ၈ရက်နေ့ကမြန်မာနိုင်ငံတဝန်းကျင်းပခဲ့တဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရုရှားဖက်ဒရေးရှင်းတန်ယုံရဲ့လူမှုကွန်ရက်ဆာမျက်နှာမှာနိုဘလာ၁၀ရက်နေ့ကသတင်းထုတ်ပြန်ထားတာပါရွေးကောက်ပွဲမှာမြန်မာပြည်တက်တက်ကြွကြွပါဝင်ခြင်းအဖြစ်ဒီမိုကရေစီနဲ့နိုင်ငံတိုးတက်မှုအပေါ်သူတို့ရဲ့ခိုင်မာတဲ့ဂရီကဝတ်တွေကိုထပ်လောင်းအတည်ပြုခဲ့ကြတယ်လို့ဆိုပါတယ်မြန်မာနိုင်ငံဆိုင်ရာရုရှားဖက်ဒရေးရှင်းတန်ယုံအနေနဲ့လဲဖော်ရွေပွဲကောင်းလာတဲ့မြန်မာပြည်သူပြည်သားတွေနဲ့အတူမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးငြင်းချမ်းရေးနဲ့တာယာဝါပြောရေးအတွက်မြန်မာနိုင်ငံသားတွေနဲ့အတူထတ်တူထက်မြဝမ်းသာဂုဏ်ယူတယ်လို့လဲရုရှားတန်ယုံကထုတ်ပြန်ထားပါတယ်ခင်ဗျာလက်ရှိရေကောက်ပွဲရလက်တွေဟာနောက်ဆုံးရလက်တွေမဟုတ်သေးဘူးလို့ပြည်ခံမျိုးပါတီဥက္ကဋ္ဌဦးတန်းထေကပြောဆိုပါတယ်ထက်ဝေအောင်ကပြောထားတာပါခင်ဗျာမဲပေးတာတွေပြီးဆုံးသွားခဲ့ပေမဲ့မဲရေထွက်တာတွေအနိုင်ရကိုယ်စားလှယ်ကြီးညာတာတွေကိုအငင်းပွားပွဲရာလုပ်ငန်းစဉ်တွေနဲ့အတူဆောင်ရွက်နေသေးဖြစ်တယ်လို့ပြည်ခံမျိုးပါတီဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။ဒါကြောင့်လက်ရှိထွက်ပေါ်နေတဲ့ရလဒ်တွေဟာနောက်ဆုံးရလဒ်မဟုတ်သေးဘူးလို့သူကဆိုပါတယ်။နိုဝင်ဘာ10ရက်နေ့ညနေပိုင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကတစ်စင်းထုတ်လွှင့်ခဲ့တဲ့ video file မှာအဲ့ဒီလိုပြောဆိုခဲ့တာပါ။ဒါမှမဟုတ်နောက်ဆုံးရလဒ်ထွက်ပေါ်လာရင်တော့ဘယ်လိုအခြေအနေပဲဖြစ်နေစေပါတီကောင်းဆောင်တဦးအနေနဲ့တာဝန်ယူသွားမယ်လို့ဆိုပါတယ်။မဲပေးခြင်းပြီးဆုံးသွားပြီ။ခုနမဲရေတွက်ခြင်းနဲ့ကိုယ်စားလောင်းအနိုင်ရကိုယ်စားလည်းဟလားရှုံနေတဲ့ကိုယ်စားလည်းစသည်အပြင်ကြီးညာခြင်းတွေကမပြီးသေးပါဘူးအငင်းပွားပွေရမြောက်များစွာနဲ့ဆက်လက်ဆောင်ရွက်နေသေးပဲရှိပါသေးတယ်ဒါကြောင့်မလို့ဒီနေ့ထွက်ပေါ်ဒီတဲ့ရလတ်တီဟာလည်းပဲဒါရလတ် final result မဟုတ်ပြီဘူးအပြီးပြမဖြစ်နိုင်ပြီဘူးဆိုတာဒါလေးလည်းကြိုတင်တင်ပြလိုပါတယ်ဘယ်လိုပဲဖြစ်ပါစေပါတီကောင်းဆောင်တယောက်အနေနဲ့တော့နောက်ဆုံးထွက်ပေါ်လာတဲ့ရလတ်အတွက်တောင်းယူရမှာဖြစ်ပါတယ်ဒီကအဲ့ဒါမိမိတို့မျှော်မှန်းတဲ့အဆင့်ထိအောင်ရခြင်းမရခြင်းအပေါ်မှာဘာပါတီကောင်းဆောင်နေတဲ့တောင်းရှိတယ်လို့ပဲခံယူပါတယ်ဒါပြင်ရွေးကောက်ပွဲတရားမမျှတမှုတွေကြောင့်ရွေးကောက်ပွဲပြန်ကျင်းပပေးဖို့ကိုလည်းတာချီလိတ်ခိုင်ပြည်ခံမျိုးပါတီကကော်မရှင်ကိုစာပို့တောင်းဆိုထားပါသေးတယ်ဂျိုတင်မဲလက်မှတ်နောက်ကျမှရောက်လာတာတွေနှစ်နေရာမှာဆန္ဒပြတာတွေပေါ်ကော်မရှင်ကတာဝန်ယူမဖြစ်ရှင်းပေးနိုင်တာတွေကြောင့်အဲ့လိုတောင်းဆိုတာဖြစ်တယ်လို့ပြည်ခံမျိုးပါတီတာချီလိတ်ခိုင်ဥက္ကဋ္ဌကပြောပါတယ်တာချီလိတ်မှာတော့မြေပြင်ဆင်းတွေရမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူ့လွတ်တော်ပြည်နယ်လွတ်တော်နေရာတွေမှာနိုင်ရရှိထားတာပါဟုတ်ကဲ့ဟုတ်ကဲ့ဒါဒီနေ့မနေ့ကတင်လိုက်ပါပြီဗျကျွန်တော်တို့ကတာချီလိတ်ခိုင်တော့ပဲတင်တော့ပါခင်ဗျကျွန်တော်တာချီလိတ်ခိုင်ကိုပဲတင်တော့ပါကျွန်တော်တို့တင်လိုက်တဲ့အချက်ကတော့သတ်မှတ်ချက်ကြော်လုံးမှရောက်ရှိလာတော့ကြိုတင်မယ်များဆန္ဒမဲနှခါပေးမှုကိုဖြစ်သေးနိုင်မှုမရှိခြင်းတရားဝင်မဲဆင်းတွေမပါဝင်သမျှမဲပေးခြင်းပေါ့အဲနောက်ပြီးတော့မှကိုယ်မင်းမင်းသားမှုနဲ့တရားမျှတမှုမရှိခြင်းဆိုတဲ့အကြောင်းအရာကိုပဲဥပဒေထားပါတယ်ခင်ဗျာအလားတူဆန္ဒမဲပေးပိုင်ခွင့်ရှိသူတွေကမဲလာပေးသူကပုံများပြနေရတွေရှိနေတဲ့ဆိုပြီးတော့လဲပြည်ခံမျိုးပါတီကပြောရေးဆိုခွင့်ရှိသူတို့ဖြစ်တဲ့ဒေါ်ရင်မင်းမြင့်စွေကလည်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေဝေဖန်ထားပါတယ်အဓိကကိုးကားထားတာကတော့တာကေတာမြို့နယ်မှာမဲရလတ်တွေနဲ့ပတ်သက်လို့ရန်ကုန်တိုင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းတင်ခဲ့တဲ့မဲရလတ်တွေကိုကိုးကားပြောဆိုထားတာပါအန်ဒီယာပါတီကလည်းအဲ့လိုမျိုးမဲပို့နေတဲ့ကိစ္စတွေအပြင်ရွေးကောက်ပွဲကော်မရှင်ရဲ့ဆောင်ရွက်ချက်တွေကိုမယုံကြည်တာကြောင့်
ယူကော့ပွဲအနိုင်ရှုံးရလက်ပုံစံ19မှာလက်မှတ်မရေးထိုးဘူးပါတီကိုယ်စားလှယ်လောင်းတွေကိုမှကြားထားတယ်လို့ဆိုပါတယ်။အနည်းပတ်သက်လို့ဒါကီတာမြို့နယ်ယူကော့ပွဲကော်မရှင်ကိုမေးမြန်းကြည့်ရမှာတော့လက်ရှိအချိန်ထိမက်ဆင်းကစီးစစ်နေဆဲဖြစ်တယ်လို့မဲရလက်စင်းအောင်ထွက်မလာသေးဘူးလို့ပြောဆိုပါတယ်။ဒါကြောင့်အဲ့ဒီအငင်းပွားမှုတွေကသူတို့ကိစ္စပဲဖြစ်တယ်လို့ဆိုပါတယ်။အဲ့ဒါတော့သူကင်းတဲ့အပိုင်းကတော့သူ့အပိုင်းပေါ့ဗျာ။အခုထိအောင်ကျွန်တော်တို့ကမက်ဆင်းရလက်အဖေကအခုမှတွက်ချက်နေပါတယ်ကျွန်တော်တို့ဟိုတင်ရလို့ရှိနေရလို့ပြီးတော့မိုးလင်းသွားတယ်ဗျာမိုးလင်းပြီးတော့မနေ့ရှင်းနိုင်တို့တော့မှကျွန်တော်တို့နားကြပါနားတော့အုံလောက်တွေလေနေတဲ့ခါကျတော့အွားရင်းဖြစ်မှာတို့လို့ဒီနေ့ဆယ်နိုင်မှလူကုန်လာပြီးတော့အခုပြန်လဲပြီးတော့ရှင်းရှင်းပြီးတော့တွေ့ချက်နေကြပါလေဘာမှကျွန်တော်တို့မက်ဆေ့မထုတ်ပြန်ရသေးဘူးမက်ဆေ့ထုတ်ပြန်တာကိုကျွန်တော်ပြီးရင် KI KN မှာတိုက်ဖို့တိုက်ရနေချိန်ရမယ်ကျွန်တော်တို့ဒီမှာလည်းမက်ဆေ့အစ်အမှန်ကိုကျွန်တော်တို့ကတ်လာပါညနေဒုံမမနေ့ကမြတ်ကြီးရပါတော့ကပ်ပြီးရဖြစ်သွားတယ်ယူကော့ပွဲလေးလာစောင့်ကြည့်သူတချို့ကလည်းအဲ့ဒီလိုမျိုးမက်ဆေ့မှာပါတာထက်တကယ်လာပေးတဲ့သူများပြနေတဲ့ဖြစ်စဉ်မျိုးကိုသူတို့စောင့်ကြည့်နေတဲ့နေရာတွေမှာတော့မတွေ့ရဘူးလို့ပြောဆိုပါတယ်ပုံစံ19မှာလက်မှတ်ရေးထိုးတာမထိုးတာကလည်းအဲ့ဒီလူတွေပေါ်မှာပဲမူတီဗီကော်မရှင်ဘက်ကတော့ဒီဗျူထုတ်ပြန်သွားမှာဖြစ်တယ်လို့လည်းကော်မရှင်ဘက်ကပြောဆိုထားပါတယ်ကျွန်တော်ထောက်ဝေအောင်ပါနေပြည်တော်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးချိန်မှာပြည်ထောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီနဲ့နှင်းစီပါတီထောက်ခံသူတွေနဲ့ရေဒက္ခိဏပရိဒါအဖွဲ့တို့ကလူဝင်အား50လောက်နဲ့ဒီနေ့နေ့လယ်ပိုင်းကလာရောက်ပြီးဆန္ဒဖော်ထုတ်ခဲ့ကြပါတယ်ဆန္ဒဖော်ထုတ်မှုမှာဖြတ်သိမ်းခံနှင်းစီပါတီက22ဦးကြံ့ခိုင်ရေးပါတီဝန်ရံသူ4ဦးနဲ့ရေဒက္ခိဏပရိဒါအဖွဲ့တစ်ဖွဲ့က22ဦးပါဝင်ပြီးလယ်ဝဲမြို့မှာနေထိုင်သူတွေဖြစ်တယ်လို့ဆိုပါတယ်ဆန္ဒထုတ်ဖော်သူတွေကတရားဝင်စတင်ပြီးဆန္ဒပေါ်ထုတ်တာဖြစ်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတရင်းသာရှင်းလင်းပွဲပြုလုပ်မှာကိုမသိရှိဘူးလို့ဆိုပါရတယ်။ဆန္ဒထုတ်ဖော်မှုကိုလာရောက်တားဆီးခဲ့တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူကတရင်းမီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ခြင်းမရှိပေမဲ့အခုလိုတားဆီးရခြင်းဟာအခွင့်မရှိပဲဆန္ဒထုတ်ဖော်မှုကြောင့်ဖြစ်တယ်လို့ဆိုပါရခင်ဗျာ။ကျင်းပပြည်စည်းခဲ့တဲ့ထွေထွေရွေးကောက်ပွဲမှာမတန်ဆွမ်းလွတ်တော်ကိုစလေလောင်း၄ဦးဝင်ရောက်အရွေးခံခဲ့ပြီးတူအရွေးခံခဲ့ရပါတယ်သူစာလင်းကပြပို့ထားပါခင်ဗျာ2020ထွေထွေရွေးကောက်ပွဲမှာတော့ဘကိုးတိုင်းဒေသကြီးမှာမတန်ဆွမ်းလွှတ်တော်ကိုယ်စားလှယ်အဖြစ်ဦးစောသူရအောင်ကိုအုပ်ဖို့မျိုးနဲ့အမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်အဖြစ်ဒုတိယကြိမ်ဆက်လက်ရွေးချယ်ခံခဲ့ရလဲဖြစ်ပါတယ်အခုကျင်းပခဲ့တဲ့ထွေထွေရွေးကောက်ပွဲမှာမတန်ဆွမ်းလွှတ်တော်ကိုယ်စားလှယ်လောင်းတွေကိုရွေးချယ်ခဲ့တဲ့ပါတီတွေကတော့ပြည်သူ့ပါတီကကိုယ်စားလှယ်လောင်း2ဦးညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီက2ဦးနဲ့NLD ပါတီက2ဦးဖြစ်ပါတယ်။ကိုစလဲလောင်း4ဦးဝင်ပြိုင်ခဲ့ပြီး2ဦးရွေးချယ်ခံခဲ့ရတာပါ။ကျွန်တော်တို့ဒီညနေပုံပြီးပေါ့အဲ့မတန်ဆန်းလို့မတန်ဆန်းဘူး။ကျွန်တော်ကတော့မတန်ဆန်းလို့နေပတ်တယ်ကတော့ဒီမတန်ဆန်းခွင့်ရှိတဲ့နေတော့ဒီမို့မနန်းဦးဒီကနာရစားဖြစ်ပေါ့။မတန်ဆန်းတဲ့ဆက်ဆိုင်နဲ့ပေါ့ဒီပေါ့။ဘုရားမျိုးလက်ရှိရှိတဲ့ဥပဒေကဒီပေါ့လေ။ဒီကတော့ပြန်ခံနာခွင့်ရဖို့တော့ကျေးဇူးတော့မတန်ဆန်းလို့တော့ကိုစလဲပြန်လည်ရွေးချယ်ခံရတာကမတန်ဆွမ်းသူတွေအတွက်ဂုဏ်ယူမိသလိုမတန်ဆွမ်းသူတွေရတင်ရထိုက်တဲ့အခွင့်အရေးတွေရရှိအောင်လှုံ့ဆော်ပေးဖို့နဲ့မတန်ဆွမ်းဥတွေတွေအသက်ဝင်လာအောင်လှုံ့ဆော်ပေးဖို့ကိုမြန်မာနိုင်ငံမတန်ဆွမ်းသူများဖွဲ့ချုပ်ရဲ့တာဝန်ရှိသူကတိုက်တွန်းပြောဆိုထားပါတယ်။ဥတွေတွေအသက်ဝင်လာဖို့ပေါ့အရေးကြီးတယ်ကြာ။ဒါတော့ကျွန်တော်တို့မတန်ဆွမ်းဥတွေနဲ့သူဆက်ဆက်ဥတွေတွေအသက်ဝင်လာဖို့အရေးကြီးတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ရဲ့အခွင့်အရေးတွေမြင့်တင်ပေးဖို့ပေါ့နော်။ပေါ်မပြီးတော့အခွင့်အရေးတွေပို့ရရရှိပြီသားအခွင့်အရေးတွေဒီဥပဒေပါအကာအကွယ်အပြည့်အဝရဖို့နောက်တစ်ခုကတော့တေချာစီဖို့ပေါ့ဗျာပေးတော့ပေးတယ်လို့သာပြောနေတယ်မတေချာတာတွေရှိတယ်လေဆိုတော့ဒါတွေတော့ကျွန်တော်တို့ဒီထွတ်တော်ကိုယ်စားလှယ်တွေကနေဆိုကျွန်တော်တစ်ဆင့်တိုက်တွန်းရမှာပေါ့နော် advocacy လုပ်ရမှာပေါ့ဟုတ်ဟုတ်အခြေခံမဲဆင်းရင်တွေရတော့2020ထွေထွေရွေးကောက်ပွဲမှာမတန်ဆွမ်းမဲဆန္ဒရှင် 18,000 ကျော်ရှိပါတယ်တန်ဆွမ်းသူတွေအကြောင်းကိုသိရှိနားလည်ပြီးမဲပေးခွင့်မဆုံးရှုံးစေဖို့နဲ့ကိုကြီးဖြစ်ရှိနားလည်ပေးနိုင်မှုတောင်းဆိုမှုတွေလည်းရှိနေတာပါသူတင်နေသိနိုင်မှုပဲပုံပြီးအဆင်ပြေမှာတော့သူတင်နေရတယ်ဆိုအဲ့ဒီ check in ဆိုပြီးကျွန်တော်တို့ဒီနေ့သူတင်နေပေးဖို့ရှိနေတော့မှာမတန်ဆွမ်းသူများအကြောင်းကိုလည်းအဖွင့်ကြီးချောင်းပေါ့ရစီမှုဒါမှမဟုတ်ဒီအဲ့ဒီတောင်းနေပါရင်တော့ညစ်နေပေါ့နော်ကျွန်တော်တို့ဒီအရေးထားတာလည်းပြောင်းလို့ရှာရင်ဆိုတော့ကောင်းကောင်းရှင်နေရလို့ကျွန်တော်ဖြစ်တဲ့တောင်းချေတာလည်းဖြစ်ဖြစ်တော့တော့ပတ်တယ်ဆိုရင်ဒီအဲ့တော့လုံးလုံးလေးတကယ်ကအဲ့ပေးတာကြီးရအောင်ဖြစ်ပေးဖို့အချိန်ကြီးနေတယ်လို့ကျွန်တော်ချင်တယ်
မြန်မာတိုင်းငံလုံးမှာတော့ကိုရင်ကမတန်ဆွမ်းအမြင်အာယုံမတန်ဆွမ်းသူအကြအာယုံမတန်ဆွမ်းသူနဲ့ညာရင်မတန်ဆွမ်းသူပေါ့နှစ်တသမ3သန်းကျော်ရှိနေပါတယ်ကျမသူစားလဲမှာမဲယုံတွေမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆရာမတွေနဲ့တာဝန်ရှိသူတွေကိုကျန်းမာရေးစောင့်ရှောက်မှုနဲ့ကိုဗစ် -19 တက်ခွဲနမူနာတွေစစ်ဆေးဖို့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကတောင်းဆိုထားပြီးပညာရေးဝန်ကြီးဌာနကိုလည်းပြောဖို့စီစဉ်ထားတယ်လို့တာဝန်ရှိသူတွေကပြောပါရယ်ခင်ချင်းချင်းကတင်ပြပို့ထားပါရယ်ခင်ဗျာမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကတဆိုင်ရာတာဝန်ရှိသူတွေကိုမဲယုံတာဝန်အစင်းစင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆရာမတွေနဲ့တခြားတာဝန်ရှိသူတွေကိုကျန်းမာရေးဆောင်ရှောက်မှုတွေနဲ့ COVID-19 ဆက်တက်စစ်ဆေးရေးကိုတောင်းဆိုတာကိုနိုဝင်ဘာလ9ရက်နေ့ကထုတ်ပြန်ထားပါတယ်။ပြည်ထောင်စုဌာနကိုလည်းပြောဖို့လဲစီစဉ်ထားပြီးတနိုင်ငံလုံးကစစ်ဆေးဖို့လိုတဲ့ဆရာဆရာမတွေကိုစစ်ဆေးပေးဖို့ကိုမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်တာဝန်ရှိသူကပြောပါရယ်။ကျွန်တော်တို့ပြည်ထောင်စုဝန်ကြီးဌာနကတော့တိုက်ရိုက်မပြောရသေးပါဘူး။ကျွန်တော်တို့ကပြောဖို့လို့စီစဉ်ရှိပါတယ်။ဒီကတော့တခါတော့နိုင်ငံတော်နဲ့တော့အစိုးရနဲ့တော့ပူဆိုင်တယ်ပေါ့နော်မဲယုံမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာမတယောက်ကလည်းနိုင်ငံသားတယောက်ရဲ့တာဝန်ထမ်းဆောင်ရလို့ကျင်းနေတယ်လို့မဲယုံမှာလည်း COVID-19 ကာကွယ်ဖို့ကိုအပြည့်အစုံလုပ်ထားပေးတယ်လို့ဆိုပါတယ်ဒီ COVID-19 ကိုတကယ်ကြောက်တော်ပဲကြောက်တော်လဲပဲကျွန်မအနေနဲ့ဘာကြောင့်ဒီလိုတာဝန်ထမ်းဆောင်ကျင်တာလဲဆိုတော့နိုင်ငံသားတဦးရဲ့ရတော့ရခဲ့အခွင့်အရေးတစ်ခုကိုကျွန်မတို့ဟာကြည်ကျင်းနဲ့ကြီးတာဝန်ယူပြီးတော့ဒီယောဂတွေကြားထဲမှာပဲကြည်ကျင်းနဲ့ကြီးတာဝန်ယူပြီးထမ်းဆောင်ခဲ့ရတဲ့အတွက်အခုလိုလွတ်လပ်ပြီးတရားမျှတတဲ့ယောဂကိုရရှိတဲ့အတွက်ကျွန်မအရန်ကိုဝမ်းသာပီတိဖြစ်ရတယ်လို့ပြောပြချင်ပါတယ်။ဒါအပြင် COVID-19 ကာလမှာကျင်းပရတဲ့ယောဂဝေမှာလုံခြုံရေးအဖြစ်ချထားတယ်လို့မေပြည့်ရဲ့နေရာမှာလည်းစနေတကျလှုပ်ဆောင်ကြတယ်လို့မဲယုံ volunteer တယောက်ကပြောပါတယ်။ PDR တော့ဖြစ်ပါတယ်။သူကိုနိုင်ငံရဲ့တာဝန်ကိုတစ်ခါတလဲထမ်းပြရအောင်ဆိုတော့ PDR တော့တကယ်ပြောဖြစ်ပါတယ်။ပြောမာရအရင်တစ်ခါကအတိတ်တုန်းရှိတော့တမီးရဒီတော့အမကြီးအခုဒုတိယမြောက်လောက်တဲ့အခါမှာမာရတော့အခက်ခဲတိတ်နေပြီဒီနေမြန်နဲ့ကောင်းကောင်းမွန်မွန်နဲ့ပဲပြီးတော့သွားတယ်ပြီးတော့ပတ်စရလီနေနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ထပ်ပေါ်နေတာတကယ်လုံးဝအပြည့်အစုံပါပဲဟိုဘယ်လိုပြောမလဲ COVID-19 ကာလကြီးဖြစ်နေတဲ့အတွက်ကြောင့်မို့လို့စက်ကူရတီတွေလည်းလုံးဝနေမိကြတဲ့လုပ်ပေးထားတယ်ပြီးတော့မာရမဲရုံမှာဆိုလို့ရှိရင်တစ်ယောက်ပြင်းမှတစ်ယောက်အလိုသွားတာပေါ့နော်ဟိုလိုဟိုးနေနဲ့အဲ့လိုမျိုးဟိုဒီကြောင့်တစ်ခေါင်းကျိုးတန်းရမျိုးမဟုတ်တယောက်ပြီးတယောက်တယောက်ပြီးတယောက်လုံးဝစက်ပိုင်းစက်နဲ့တွားရတယ်ပေါ့နော်အဲ့တခုတော့သဘောကျတယ်မဲယုံတွေမှာလည်း level 2 level 3အဆင့် PPE တွေကိုထပ်ထားပြီး level 2အဆင့် PPE ကိုမနက်9:00နာရီကနေမဲစင်းအပ်တဲ့ည7:00နာရီအထိဝေဆင်ထားပြီး KN95 mask တွေကိုလည်း